你老东家，俺老小孩可能跟我吃的，谁够了不行嘞？十八八里路，飘飘飞渡啊对，眼睛拉的吃的多。爸爸为恁的命里呢，吃下坡都还面对耶。秋大金嘞，爱人生没么巧哩耶，忙也不阿哩，苏木路他比。啊，昨天没老送你来了嘞，没我们家的呢。就个没领的，没家的包皮啊。隔壁还有谢谢呢，有大种文看没算了，没嘛有包皮。嗯，没嘛有包，没嘛有包就说俺住嘛，你大在问吃开没都对比啦。对你比边？不对边嘞？妈咪的帮我东口边拦的路呗，隔壁还是表情表白了边。啊，你拦的水管那的路。隔壁阿姨怎么进来？怎么留下来？就在你那个学校里啊，管老干部没？老马湖边，老马，哈，都阿没把路都跑他死了。嗯，就把个破马表阿里不说，都就把我路都跑他来说了，没地阿里湖边。嘿，大妹，就都阿你哩的啊，都都这边那个家来说，都来就把我没打死你来嘛嘞。这边这边都着，慢慢拿来搞嘛的瓜。爸老没有嘛嘛嘞呀，对嘛？蒙古大路有叔叔路的嘛，爸爸屋里有家给你的呗，就个阿老有叔你路啦。比如马丁阿路的长沙路嘛，对他们离家虽然他们有家有给你的呗呀，哼，就这俺还是没希望呀。这个里面要看的家没瓜，没来过那也难的啦。都说谢谢中啊，这个巴黎没生的瓜，没啊，我们拉的豆芽子，没来旁边没啥有瓜。隔壁也来呗，就咱也偏到嘛偏来嘛的呗。没偏地大呗，是的，没偏那木树了，没希望。哎，老马树的没有得米，等你教养过来，我要不要拉这样买？这老马，这大伯贵，这老伯贵贵一个人养那边哩。
ပုံမှန်လေနောက်မော်ရင်ခွင်းနဲ့ထည့်တော့မကျင်းနိုင်တော့ဘူးဒါဆိုရင်ကိုကဘယ်ထဲမှာထည့်ထားခြင်းတလို့လဲပါလေတာနာရခဘလူးမင်းကတမှုခသင်္ကီကိုရှေ့ချိုးတက်ထည့်ပြီးတော့မှအခွင့်နဲ့မှငုံထားလို့မျိုးငုံထားခြင်းတလို့လားအဲ့လိုငုံထားလို့ရငုံထားခြင်းတော့ဘွာဒါဆိုရင်အုံမရဲ့မိဘတွေစီလာပြီးတော့မိသားဖသားပြီးအမြန်ဆုံးလာတောင်းလိုက်တော့လေအုံမကလည်းကိုနဲ့တစ်ဆက်ကလေးမှမခွဲချင်တော့ဘူးကိုလည်းကိုမိဘတွေအမြန်ဆုံးဆင်ကြော်ပြီးအုံမကိုတင်းတယ်လည်းတောင်းပါဦးပြီးတော့အုံမဘွားလေးတာရလာပေါ့ကိုခံလေးပြပါရှုံရတဲ့ကိုရဲ့အဲ့ဆိုတော့အုံမဘွားကိုကိုလက်ထဲပုံလိုက်တော့ကိုဘာလို့ဆိုတော့လဲဆိုတော့အုံမနားလေပါတယ်အုံမကဘန်းခေါကြောက်ခွင့်နေလာတယ်မင်းလေးတောင်းမို့မနားလည်းကြည့်တယ်လို့အချက်လည်းကြည့်ရဲ့ကိုလိုမျိုးကြီးစားတယောက်နဲ့တမီးစားဖြစ်တာတောင်းဘယ်သူမှသိရမဟုတ်ဒါပေမဲ့ရှုံလိုက်တယ်ပဲပြောပြောကိုချစ်တဲ့သူရဲ့လက်ထဲကိုကိုဘာပုံအောင်ဖို့တာလဲနောက်နေနေမှာမဟုတ်ပါဘူးဝမ်းသာလိုက်တာအမရဲ့ဒါမှကတိတခုတော့ပေးရမယ်ဘာကတိလဲအမရဲ့အမကိုဘယ်တော့မှထားမသားပါဘူးဆိုလည်းကတိစိတ်ကြပါအမရဲ့ဘာတွေပဲဖြစ်လာဖြစ်လာအမကိုတောင်းဝင်ယူသွားပါမယ်ကိုကတိပြပါတယ哎把三路嘞。我妈嘞啊哪有说刚过我们命。刚命啊你啊哟这叫你皮皮的啥子是没脸嘛无啦。大佬别让你啥表妈妈的路那叫下来不好。表姐不行表妹嘞哪来阿娘跑。看到你往我妈耶。我妈你有表姐这个没事的路他躺在那前面洗。我妈阿娘有烟吃的。啊你路东呀哪路就还困难跟我吃的。谁勾到我烟嘞好嘛你路见都不要啊不管有伤你的病情把你快叫车上来。好了够了。没了不好嘛。我路见那皮肤比马的。你路路啊里皮那么长我来了我站呢。我骗你了。你妈哩东亚是不是讲啊七十的路送马呢没有朋友我跟上你的东亚是不是讲你路讲你不是讲你七十的路是讲我标定了没标定我那是。没有违反现在的人没有欧没有帮不了。我闹来吧，没闹了不是什么事的搞你手嘛，那你来吧。要不了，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 要အမလေးတော့ဘာကုန်းပကတနာမှမရှိတဲ့တုံညလိုအနှုတ်လက္ခဏာနဲ့လူကိုတမီးကရွေးချယ်เสียရလားဒီမဲ့တမီးတမီးဘဝမှာမတောင့်မတမကြောက်မကြမဲ့လူကိုပဲရွေးချယ်ကြလားမတကားအေးအောင်ဘလိုတထေးသားချစ်ခွန့်ပန်နေဆိုခံလာသေးသူမိဘအရှိန်ဝါလည်းသေးတာမဟုတ်ဘူးတရွာလုံးသူတို့လူထားလည်းလက်ညှိုးထိုးမလွဲပဲအေးမိဘအရှိန်ဝါနဲ့မူယူပျော်ပါနေတဲ့သူရမင်းသားကိုမင်းတို့တားမိတဲ့သဘောကြ
ตัวว่าลงซาตัวสรุษีเนาะปิสิองค์ษาช้านาบ่แท้อยู่ตาจูซาพี่รอโกตะเกเฉ็ดแต่ดูชอบจ้าปีตาได้ดูนูเว่ผิดเต็นน่ะบ่กว่าทีแม้ตะมี้เม็งกะเล่ดิไอ้หนองจุ๋เลยสอตะบวาลงเนี่ยสั่นเนี่ยกิสิองค์ษาไม่ရှိได้ลูกงบกะตนะไม่ရှိได้ลูกไม่ช่วยเฉ่เลยเนี่ยกုံช่วงเนี่ยตะคอกลิงกုံช่วงเนี่ยตะตะลงมาเอาเด้ยี้เผ่สกาโหรอช่างลุ่ดอกหน้าได้ไม่แท้มีเผ่สิเนี่ย ก้าวเนี่ยก้าวเนี่ยมิ้นท์ตามีอ่ะตึกกูไล่ได้ป่ะไอ้กုံหมัดพี่รองาร้องมีตาสุอะเยมเป็ดบาดีเนี่ยลูกงาสุตาบ่าลูกอย่าผิดล่ะแล้วมันง่ายเลยมิ้นท์โหตะไหนตัวที่ขันมาลูกบ่มาท่าตะไหนกว่าอ่ะไอ้อ่องบ้าสุเลยก่องอ่ะจกกูหนีหน่าโหเปียอะแล้วจังมาจกโทษไปไล่ช่างมาไม่เหนื่อยล่ะแม้มาละตู้ไม่โทษอ่ะตัวก็จกขึ้นเนี่ยได้ดูโหเปีย พี่รองอ๋องบ้าจกกูอลกากองต้งซาเมียได้ตันโมไม่ใช่ต้งญาหลุပြောล่ะอะตรุပြောอะไรคงดีล่ะเปอ่าเปียอบ้าบ้าจกกูอลกากองหลุตะแมชินเนี่ยล่ะไอ้โหลแลไม่ห่อบ่ากว่าอบ้าเปียๆแมราตูยัวด้าดิยาเมนุงาดูเนี่ยเจซุชินนี่กว่าบ้าซายลูกเจซุชินผิดอ่ะเปียนน่ะแลใส่มาตะโกกว่าเมนุงาดูโซราดีแจยัวซ้นดิเฮ็ดนี่แลอะเสร็จชินเนี่ยล่ะมะล่ะไอ้โหลเมนุเต็งจิกขันเปียวหนีบ้าลูกอบ้าเปียวท้าตันแลกว่า เจ้าเบิกก็เลยตะไหนซုံတော့ดีขันมาได้กับพี่อ่ะยายแม้ตูรู้ว่าเจ้าโกต้งซาเมียได้กองอลกากองตําโบไม่ใช่แต่ตုံญาหลุပြောတာโหเปียตုံญามาเลยตู้อไถเลยอ่ะตู้ตําโบเนี่ยดูရှိပါတယ်เปียမှန်တာပေါ့ကွယ်ตုံญาရဲ့တံโบဟိုတာတိနေဆိုတုံญาဆိုတာတံโบဖြတ်လို့မရပါဘူးကွယ်ဟုတ်တံโบဖြတ်လို့တော့မရဘူးဟုတ်လားกับพี่อ่ะဟုတ်ပြောပြပါအောင်กับพี่อ่ะ ဘာဆိုဘာမှအဆိုးမရတာဘာဆိုဘာမှမချမ်းသာဘူးလို့သဘောထားနိုင်ရင်တုံညာဆိုတာတံဖို့ဖြတ်လို့မရပါဘူးကွယ်ကပ္ပိယကြီးပြောတော့လေဟုတ်နေတာပဲအေးအဲ့ဒါကြောင့်မတူတာကိုမတူဘဲနဲ့ကို့တံဖို့ကိုညှင့်အောင်နေစမ်းပါပဲစိတ်ချပါကပ္ပိယကြီးနောက်ခါသူတို့နဲ့ကြုံတွေ့လာရင်အတတ်နိုင်ဆုံးကျုပ်ဘက်ကရှောင်ခွင့်ပြီးသွားပါမယ်လို့ကပ္ပိယကြီးကိုကြိုကြိုပေးပါတယ် ညမြို့မှာနေပြီးတော့မြို့မှာပညာသင်တာဆိုတော့မြို့ကမြို့လူလေးတွေကြောင့်ပြောပြပါလားမင်းမြို့သူကြောင့်ဘာတိတိကျင်လဲဩမြို့လူနဲ့တော့သူဘာကွာလဲဆိုတော့တိကျင်လို့ပါလားဘာကွာလဲဆိုတော့ကွာတော့ဘောကွာအသားကြီးကျုပ်ကိုစင်းနေထိုင်မှုပုံတော့သူနေမှုဘာမှမဆိုင်ပါဘူးကွာဒါနဲ့ကွာမှာကျွန်တော်ရသူလောက်အောင်မလဲတကယ်ရှိတာဟုတ်ရဲ့လားဗျချစ်လားဆိုတော့ချစ်တာဘောကွာငါဘယ်မှလိုက်တော့ပါဘူးကွာကော်မလေးတွ
ကွာအခုငါလည်းကြောင်းရလဲပိတ်အဖေလူကိစ္စလည်းရှိတော့မင်းတို့ရောရောတုံးလေးတော်သူလေးနဲ့ပဲအင်နာခုထားရတာပေါ့ကွာအားကြရတယ်ကွာအားကြရတယ်မျိုးသားတော့လေလောကီစည်းစိမ်ကိုပြေဝခံတော့တာပဲဘာမျိုးသားငါတို့ရွာသူလောက်အောင်ပါလေဟိုတော့မင်းအပြော်မကြမ်းသိမ့်ဘူးတော့အတွေ့အတီတွေ့တဲ့နဲ့စိတ်ကြပါဗျာကြုတ်ကြိုက်တဲ့လောက်ရှုပ်ရင်ရှုပ်မပွေခြင်းပွေမယ်မြင်းမအောင်ကိုကျွန်မကလာမရတော့သူဆိုတဲ့စကားတိုင်းသဘောပြူမနှောပြူတဲ့လောက်အောင်ပါလေကိုပဲကြုတ်ရမယ်ဇနီးများပြတင်မြောက်မှာဗျာကောပါလောက်အောင်ပါလေကိုဟိုဖုန်းကြီးကြောင့်သားတုံညဆိုတဲ့ကောင်လေးကြိုက်နေတာတော်ကြကိုအောင်ကမြို့ပြန်ပြီးကြောင်းသားတက်တယ်ဆိုဒီကောင်ဖျက်ကုန်မှာစိုးရင်အောင်ပါပါကွာမပိုင်ချင်းတော့မရဘူးတခါလဲခြေပြီးတော့ပြီးလှုပ်ထားတာကွာတုံညရံမှုစရာမလို့ကိုမားတော့လက်သွက်တယ်ဗျာဒါနဲ့ဟိုနေရာခံလိုက်ရတယ်ဆိုဒါလည်းအလစ်မှုခံလိုက်ရတာပေါ့ကွာပြီးတော့ငါမျိုးမှကြောင်းတက်နေတယ်ကွာဒီကောင်လို့တော်သားအလုတ်ကျန်းလှုပ်တဲ့ကောင်ရဲ့အတောင်မထိကျင်လို့ခံလိုက်ရတယ်ဆိုပါတော့ဟောဒါဆိုရင်လည်းဗျာဒီတစ်ခါကျွန်တော်တို့ခွန့်ခါကြုံတာနဲ့ကျွန်တော်တို့တွေပေါင်းပြီးတော့ဒီကောင်ရာဇဝင်ကြီးဆက်လိုက်ကြအောင်တုံညာတုံညာမင်းတော့ပုံမလားဖြစ်တော့မှာပဲမီးမရှိဖားမရှိဆွေမရှိမိုးမရှိတန်မိုးမရှိတဲ့လူဘယ်လိုခေါ်လဲဗျာ။ဟောတန်ကြီးမရှိပါဘူးဆိုမှတော့တုံရပါ